โอเคကျွန်တော်တို့ AID ကွန်ပျူတာရဲ့ Social Media Marketing Course ကနေကျူစွာပါတယ်အခုသင်ခန်းစာမှာတော့ကျွန်တော်တို့ Email Marketing အကြောင်းတွေကျွန်တော်ရှင်းပြမယ်ပေါ့နော်အမှန်တကယ်ဆိုရင်တို့ Email Marketing ဆိုတာကကမ္ဘာမှာဆိုရင်တော့တကယ်ကို Social Media Marketing နေတယ်မှာ Number 1အဆင့်မှာရှိတယ်နော်ဒါပေမဲ့ညီမနိုင်ငံမှာတော့ Social Media Marketing ဆိုရင် Facebook မှာပူတွန်းတာက Number 1ဖြစ်နေတယ်ပေါ့နော်ဘာကြောင့်လဲဆိုတော့လူတိုင်းက email ကိုသိကောင်းကောင်းမသုံးကြရလေဘောเนาะအဲ့ညီမကြီးမှာ email ပို့ပြီးရင်ဘယ်လိုတော့ပြန်လောက်အောင်ဆို email ပို့တာမပို့တာလူတွေကဟိုနေ့စတူကလုပ်ငန်းဆောင်တာတွေမှာမပါတော့ကြတော့ email ပို့ပြီးရဲ့အကြောင်းကိုတို့ကဖုံးဆက်ပြီးအကြောင်းကြားရတယ်အဲ့လိုနိုင်ငံမျိုးဖြစ်နေတယ်ဒါပေမဲ့လည်းဒီ email marketing ရာ social media marketing နဲ့မှာအစောဆုံးလည်းဖြစ်တယ်ခုချိန်ထိလည်းအသုံးကျနောင်လည်းအသုံးတွင်ကျလာအောင်ပါပဲဘောเนาะနောက်ကိုယ့်ရဲ့ customer အခိုင်အမာတွေကဘယ်ပုံမှာရှိနေအောင်ဆိုတော့ဒီ email marketing မှာရှိနေတာအဲ့ဒီ email list တွေကိုရအောင်လုပ်ဖို့ဆိုတာကလည်းကိုယ်ပိုင် domain ကိုယ်ပိုင် website တခုကနေအလွယ်တကူရအောင်လုပ်လို့ရတယ်ဥပမာကျွန်တော်တို့ရဲ့ customer list တွေဆိုရင်ကျွန်တော်တို့ www.indicomputer.com ပေါ့နော်အဲ့ဒီရနေမှာအဲ့ဒီ website တခုကနေကျွန်တော်တို့ကဒီပြည်ညာနဲ့ပတ်သက်တဲ့စောင်းပါတွေဒီပြည်ညာ product တွေ ID product တွေတင်ပေးတယ်သူတို့အဲ့ဒီကနေဝင်ပြီးတော့လာဖတ်တယ်ပြီးရင်သူတို့ရဲ့ email တွေ account အနေနဲ့ကျွန်တော်တို့ register လုပ်တယ် register မလုပ်တဲ့သူတွေကလည်း subscribe နဲ့ကျွန်တော်တို့အသစ်တင်နိုင်သူတို့စီကိုပို့ဖို့အတွက် email တွေထားခဲ့တယ်ပေါ့အဲ့ email တွေကကျွန်တော်တို့အတွက် marketing မှာလည်းပြန်သုံးလို့ရတယ်အဲ့မှာပြန်သုံးလို့ရအောင် marketing ရဲ့အဓိကအတွက် email marketing မှာပြန်သုံးလို့ရနောက်တစ်ခုကဆိုတော့အဲ့ဒီ email list ကကိုယ့်ရဲ့ကိုယ့် company ရဲ့လုံးဝအောင်ပိုင်ဆိုင်မှု access တစ်ခုလည်းဖြစ်တယ်ဟုတ်ပြီနော်ဘာလို့တုံးဆိုတော့ဥပမာတို့ဒီ Google service တွေတို့ Google service တွေဒီ search engine marketing ကိုပြောတာပေါ့နော်ဘာဖြစ်တော့ Facebook အခု ADS တွေတို့ဆိုတာကသိမသေးကြဘူးတို့မှာတို့ policy တွေအမြင်နဲ့ပြောင်းတယ်တို့ policy ပြောင်းနေပြောင်းနေ marketer တွေမှာအရင်ဒုက္ခရောက်တယ်ရရင်တော့တင် Facebook မှာပတ်စံလေးဒေါ်လိုက်နေတဲ့သုံးလေးလူတွေအများကြီးစီရောက်တယ်ရောင်းရတယ်အများကြီးတက်တယ်ခုချိန်မှာအဲ့လိုများတော့သူကပြောင်းပြောင်းကုန်တယ် algorithm တွေကဟုတ်တယ်နော်အဲ့ကူကဒီ social media ပျောက်မသွားဘူးလို့လည်းမပြောနိုင်ဘူးအဲ့ mind space ဆိုပျောက်ထွက်သွားတာပဲအဲ့ mind space မှာ marketing တွေလုပ်ခဲ့တဲ့သူတွေအကုန်လုံးနစ်နာတာပေါ့ okay နော်ဒါမြတ်စွာဘုရားရဲ့တရားတော်အားလုံးကအနိစ္စဒုက္ခအနတ္တပဲဘာမှအမြင်ရှိတာမဟုတ် Facebook ကတကဘာလုံးဒီလိုကြီးတစ်လုံးဒီတိုင်းဖြစ်နေမယ်လို့တို့အမှတ်ခံလို့မရဘူးနော်အဲ့တော့ကျွန်တော်တို့ကဒီ marketing မှာအရေးကြီးတဲ့ email တွေကိုလည်းကျွန်တော်တို့ကအသုံးတွဲအောင်ခုကလေးကလုပ်ထားရမယ်ခုကလေးကကိုယ့်ရဲ့ customer email တွေကိုလည်းကျွန်တော်တို့ကစုထားရမယ်အဲ့တော့ဒီခန်းမှာကျွန်တော်တို့က email marketing နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့အဓိကသင်ပေးမှာပေါ့နော်အဲ့တော့ကျွန်တော်တို့ website ကိုဝင်လာတဲ့သူတွေကိုသူတို့စီရနေပြီးတော့ email တွေရလာပြီဆိုရင်ဒီ email တွေနဲ့ကျွန်တော်တို့က advertising လုပ်လို့ရတယ်โอเคเนาะปกติตัวพวกเราจะมีปุ๋มมีปุ๋ได้คํามาเนี่ยกูเสยောက်เนี่ยจองอย่างกูโปรดักต์เนี่ยจองหมดปุ๋เนี่ยตัวพวก knowledge ยาเสมหาမျိုးเล็กๆเลยเราปุ๊บไปอ่ะอีเมลโอ strategy จะต้องมาป่ะเนาะไอ้မျိုးทูจองนี่now email marketing trend นี่ป่ะเนาะแล้วพี่ก็ได้ในอีเมลปุ๋มเนี่ย email marketing to service ดิอะไรกองโนเราดีคั้นมาเราเลล่าจ้ะมั้ยโอเคเนาะဒီมา email marketing หนูပြောได้เฉยมาเราอ่ะတော်ရရင်တော့ Gmail လောက်ပဲကြာနော် Google ကနေစဖွင့်တယ် Google ကနေ account တစ်ခုနဲ့ဖွင့်တယ်အဲ wishon.eind@gmail.com ပေါ့အဲ့လိုမျိုးအဲ့ဒါထက်တို့ social media marketing လို့ပြောရင်ကိုယ်ပိုင် website တခုရှိရမယ်ကိုယ်ပိုင် website ပေါ်ကနေတို့ကကျွန်တော်တို့ရဲ့ customer တွေကိုစုစည်းထားရမယ်အဲ့ဒါရင်ကိုယ်မှာ email တစ်ခုရလာလိမ့်မယ် business email တစ်ခုရလာလိမ့်မယ်ဥပမာ eind@gmail.com ဆိုတော့ website တခုရှိရင်အဲ့ဒီ website နာမည်နဲ့ email တွေအကောင့်နေအများကြီးဖွင့်လို့ရတယ်ဘာကျွန်တော်ဆိုရင် we view on assign@eindcommuter.com အဲ့လိုမျိုးပေါ့နော်အဲ့ဒီတကယ်အဲ့ဒီ email တွေအစ်စကမှာတကယ်ကို business platform မှာယုံကြည်စိတ်ချစွာသုံးလို့ရတာဟုတ်ရနော်ဥပမာ blablabla@gmail.com တို့ဘာလို့ဆိုတာလဲဘယ်သူမှသူရှောက်လို့ရတယ်ဥပမာကျွန်တော် Microsoft ဝန်ထမ်းတယောက်ဆိုရင်ကျွန်တော်ရဲ့ email ကဘယ်လိုဖြစ်လာမလဲဆိုတော့ we view on assign@microsoft.com ပဲအဲ့ microsoft.com ကတော့ we view on နာမည်နဲ့ account ဆောက်ဖို့ဆိုတာကကျွန်တော်ကတော့ကျွန်တော်သွားလုပ်လို့မရဘူးဟို Microsoft server ကနေကျွန်တော်တို့ account တည်ဆံဖွင့်ပြီးမှသုံးလို့ရတယ်အဲ့တော့ကျွန်တော် Microsoft ရဲ့ဝန်ထမ်းတယောက်ပါဆိုတာကျွန်တော်ဗဇက်ကနေပြောနေကြရမလို့ we view on assign microsoft.com ဆိုတာ ਨੇ တူဒီ Microsoft ကဝန်ထမ်းတယောက်ဆိုတာပေါ်လွင်ပြီးသားဖြစ်တယ်ဟုတ်ရနော်အဲ့တော့ ban transition တို့ကြီးမားတဲ့ငွေကြီးတွေပြောင်းနေနေမှာဘယ်သူမှနိုင်ငံမှာစဉ် Gmail နဲ့ငွေလွှဲရမျိုးမရှိဘူးကိုယ့်ရဲ့ website နဲ့ပဲလွှဲကြရတယ် website Gmail နဲ့ပဲလွှဲကြရတယ်ဘာသာ website Gmail ဆိုတာဥမာ eindcommuter.com ဆိုတဲ့ website Gmail နဲ့ပို့တယ်ဆိုရင်တေးကြတဲ့အဲ့ eindcommuter.com ဆိုတဲ့ website domain ဟာခုချိန်မှာ run နေသေးတယ်
live ဖြစ်နေသေးတယ် active ဖြစ်နေတယ်အလုံးလုံးနေတယ်အဲဒါနဲ့ပတ်သက်တဲ့ဆက်သွယ်မှုတွေအားလုံး AI နေကုနာ .com ကိုရိုက်တဲ့ရှာလိုက်တာနဲ့ဆက်သွယ်လို့ရတယ်โอเคနောက်ခုန Gmail ဆိုတာအဲ unit ဖြစ်တဲ့ဆိုပေမဲ့မတူစင်တူယူမာနာမည်တွေနဲ့ဟောဖြစ်လို့ရတာစင်တူယူမာနာမည်အတူတွေလုပ်ပြီးတော့ဟိုလိန်ညာလဲပြားလို့ရတာပေါ့နော်ပြီးဘယ်သူဆိုလဲ Gmail ဆိုတာကိုယ့်အကူလဲဖွင့်လို့ရနေတာဟို Gmail account တခုဖွင့်ဖို့အတွက်အဲ့ဆင် Microsoft ကဟို Google ကသူ့ရဲ့ဝန်ထမ်းတွေကြတော့ဘလို့ပေးတုံးပေါ့နော်အဲ့တော့အဲဥမာကျွန်တော် Google ရဲ့ဝန်ထမ်းတယောက်ဆိုရင်ကျွန်တော်ရဲ့အဲ Google account ဒီဘာဖြစ်မလဲဆိုတော့ဝေဖြောင်း assign google.com လို့ဖြစ်သွားမှာပေါ့အဲ့မှာဝေဖြောင်း assign gmail.com ပေါ့တော့နော် gmail.com ဆိုတာမြေစုစုသုံးလို့ရအောင်လုပ်ပေးထားတယ်ဟာအခမဲ့ပါဝါ website ရဲ့နာမည်တွေနဲ့လာတဲ့ domain email တွေကတော့ business email တွေပါအရင်ကိုခိုင်မာမှုအရင်ကိုစောင်းဖြစ်တယ်ပေါ့နော်โอเคအဲ့တော့ကိုယ့်ရဲ့ဒီ email marketing အကြောင်းကိုသင်တော့မယ်ဆိုရင်ကိုမှ website တခုရှိဖို့လဲလိုအပ်တယ်လို့ i website မှာကို email account လေးတွေလည်းဖွင့်ထားဖို့လိုအပ်တယ်ဟာနော်အားလုံးဆိုတော့တို့တရားဒီကိုယ့်ရဲ့ client တွေကို email ပို့တဲ့ချိန်မှာကိုကလည်း gmail.com နဲ့ပို့မယ်ဆိုရင်သူတိတ်ပြီးတော့အမှမကောင်းဘူးပေါ့နော်မှန်တယ်တို့ customer တွေတို့တို့မေးပို့တဲ့ချိန်မှာအရင်ဘလာဘလာဘသူဟိုပေါ့ဘသူကိုပို့မယ်ဘလာဘလာအဲဘသူကပို့တာတော့အဝေးရောက်အဆိုင် ai.com ဒါမှမဟုတ် info ai.com ဒါမှမဟုတ် admin ai.com ai.com website ရဲ့ admin ကပို့တယ်ဟဲ့အဲ့လိုမျိုးပေါ့ကို website ပါကြော်ညာပြီးသားဖြစ်သွားတယ်ဒါတော့ဒါဒီတူများပို့တာမဟုတ်ဒီ website ကတာဝန်ရှိတဲ့သူကပို့တာဆိုတာလေခိုင်မမာသတင်းပေးပြီးသားဖြစ်သွားတယ်အဲ့တော့ဒီ website ကိုဒီဘက်ကိုတင်တန်းကြီးတွေလွှဲမယ်ငွေကောင်းတွေလွှဲမယ်ဆိုရင်လေပို့ပြီးတော့ခိုင်ပါတယ် okay နော်ဒါကျွန်တော်တို့ဒီစကမ်းသားမှာတို့ email marketing အကြောင်းကိုအပြည့်စုံတော့လေ့လာကြ။ Okay?